Along with Mingla, UK must be a Facebook name, YouTube channel, and the Juzu Bare Kube, the England Premier League, Chelsea, Manchester United, Super Sunday, Boy Pidobi, did about Duma, to be Jadua, Jan Soto, Chopoy, Leboshu, Abimeku, Chelsea, Stamford Bridge, Pegado, Manchester United, Chelsea, to Cozy, Deja, Champion or Euro, Manchester United, Jinside, Kama, 1-1, Pidore, did about Duma, Kazaki, Puebo Sunday, Maro, Chopoy, Romia Kazare. So, I can carry a thing, Tyson Moon, Yao Ma, Jidan Sancho, Marcus Rush, Town Tabi. Bruno Fernandes could say Tapi Roma, when the fancy exam, Toyone, Ronaldo Yampo Biro, Kounda Pozam of Yatamia Taisego, Abu Biro, Quinn appeared in Yai Tetare, Chessigaro Timovana go town, Lukaku, Jacamu Femi Pietro, a Jangaba when I get low, Quinnema, George in your name, Ruben Lotte Chigzare, Biro Taisa by Maro, Mesamo, Mababana Hagan, CNN, Hassan the Dry Babido, Kanzegaro, Chalaboye, Tiago Silva, and Hubachanga, Rudigabo, Tibuega Bloom, Jeremy Lesoro. Kazare Bonzanga Masobu သူပြန်เชลซีကတော့တော်တော်လေးကောင်းတယ်ဗျာเชลซีကတစ်ဖက်သက်ဖိထားတယ်ကစားတာကောင်းတယ်ဒါပေမဲ့လည်းဘယ်လိုပြောမလဲပွဲကထင်တလောက်မလွယ်ဘူးဖြစ်တယ်ဘာလို့ဆိုတော့မန်ချက်စတာယူနိုက်တက်ရဲ့ခံစစ်ကလုံးဝကိုစုပြုံပိတ်ဆို့ကစားတဲ့အတွက်ကြောင့်ပွဲကထင်တလောက်မလွယ်ခဲ့ဘူးယူနိုက်တက်ကလည်းဒါမိုက်ကယ်ကာရီရဲ့ဂိမ်းပလန်ဒါခံစစ်နဲ့တသိလုံးပိတ်ကစားပြီးတော့မှာသူတို့ရပိုင်းမှာတမ်
န်သွားရဲ့ပြဿနာဘာလဲဆိုတော့ကစားတာတော့ကောင်းတယ်ဒါပေမဲ့အဲ့ဒီခွင့်ရေးတွေကို तू အမြဲတမ်းအသုံးမချနိုင်ဘူးတိုက်စစ်စင်နဲ့တကယ်လောက်တာကြီးကင်တာကောင်းတယ်ဒါပေမဲ့ဂိုးရဖို့လောက်တဲ့ခါတိုင်းမှာအမြဲတမ်းဂိုးသွေးမသေးကြတဲ့အချက်ပဲဒီချက်ကဟာဆန်နဲ့ဒွိုင်းအတွက်အနာဂတ်မှာတိုးတက်ဖို့ခက်တယ်ဆိုတော့ထိတ်တန့်စင်ကစားမတရားဖြစ်လို့ရှိရင်ပွဲကဒီလိုပွဲမျိုးမှာပွဲတိုင်းကခွင့်ရေးအများကြီးရတာမဟုတ်ဘူးရတဲ့ခွင့်ရေးကို तू ကောင်းကောင်းအသုံးချမှာအဲ့ဒီခွင့်ရေးကိုကောင်းကောင်းအသုံးမချနိုင်တော့ तू အဲ့ဂိုးမသွေးနိုင်ဘူးနောက်ဝူရီကပထမပိုင်းမှာဝီဒီကလန့်ကန်လိုက်တဲ့အလုပ်ကိုဒါပေမဲ့တဟဲကမဖမ်းနိုင်ပဲနဲ့တိုင်ထိသွားတယ်ဒါချယ်ဆီကန်ဆိုးသွားတယ်ဒါပေမဲ့ချယ်ဆီကဒါခေါ်နာတွေကလည်းအချိန်ချင်း cross တွေကလည်းအချိန်ချင်းတိုက်စစ်တောင်းလျှောက်ခင်းသားတယ် Manchester United ကတော့ဒါပထမပိုင်းမှာတော့ nothing ပြဘာမှမဟုတ် just defending ပဲ defending ကိုသမားဒါပေမဲ့တဟဲကတော့ main ပေါ့ဗျာတဟဲကတော့မကင်ပထမပိုင်းနဲ့တော်တော်လေးစုပ်ပြီးဒါပေမဲ့ဒုတိယပိုင်းရောက်တဲ့အခါချယ်ဆီရဲ့ one mistake ဟာပွဲကိုစပြီးချိန်သွားတယ်တောင်းကပေါ်ပြန်ချလိုက်လို့ကိုဘူနိုကန်ထုတ်လိုက်တဲ့အချိန်မှာကွင်းလယ်မှာရှိတဲ့ဂျော်ဂျီညိုကတစ်ချက်ထိန်းတာအထိန်းမတော်တဲ့အခါမှာဂျေဒန်ဆန်ချိုနဲ့မာကက်ဖက်ရှိုးကရသွားတယ်ဆန်ချိုကလွတ်ထွက်သွားတဲ့ 2v1 situation ဖြစ်တဲ့အခါမှာအကူသမားအဒရာမန်တီလုံးဝမတက်နိုင်ပေနဲ့ဆန်ချိုရဲ့ဂိုးပေးလိုက်တယ်ဒါဆန်ချိုဆိုရင် Manchester United ကစားမပေါ်ပါနှစ်ပွဲဆက်ဂိုးသွင်းတယ်အဲ့နောက်ပိုင်းမှာတဖြည်းဖြည်းနဲ့သူတို့တောင်းလျှောက်ကိုတိုက်စစ်စင်တာပဲဒါ United ကဂိုးရတဲ့အခါမှာ momentum ပြန်ရလာတယ်အဲ့မှာကွင်းလယ်ကထော်မနီရဲ့ Fred ရဲ့ Matty ရဲ့တုံးရောတော်တော်လေးကောင်းလို့ defending ကလည်းတော်တော်ကောင်းတယ်အထူးဖြင့်အချိန်ကြီးရတဲ့ Chelsea ရဲ့ down gun ball တွေကိုသူတို့ clear လုပ်တဲ့အခါ defending လုပ်တဲ့ပိုင်းမှာတော်တော်ကိုကောင်းတယ်အဲ့ချက်ကဒါဒီနေ့ပွဲမှာ Manchester United ဘက်ကတိုးတက်လာတဲ့အချက်ပေါ့ဒါပေမဲ့ Chelsea ကလည်းခြေပါကိုပြန်ရဖို့တောင်းလျှောက်ကစားတယ် Jorginho ကတပွဲလုံးအရန်ကောင်းပြီးတော့မှတစ်ချက်မှားသွားတယ်နောက်တစ်ခုကကျွန်တော်သဘောမကျတာဗျာ Timo Werner ပဲ Timo Werner ဘာလို့ချင်တာလဲအသေးနဲ့ကစားမှလားတယောက်သေးကစားမှလားဒါကျွန်တော်ရဲ့အဓိက question ပဲ Chelsea ဟာဒီရဒီမှာအောင်မြင်တယ်အတိမွတ်နဲ့အရန်ကောင်းပေမဲ့ Lukaku နဲ့ Timo Werner မပါတဲ့အခါမှာအသေးကပိုကိုးသွင်းနိုင်ပြီးပိုရလက်ကောင်းပေမဲ့ဒီနေ့ပွဲမှာ Timo Werner ရဲ့တကူတော်ဖြုံးတိမှုတွေဟာဆန်ဒွိုင်းရဲ့တိကျတေးချမှုမရှိတဲ့ဟာတွေကချယ်ဆီအတွက်နစ်နာစေခဲ့တယ်။အဲ့ဒါလည်းတော်တော်လေးကန်ဆိုးတာပေါ့ဒါချယ်ဆီအတွက်တော့69မိနစ်မှာပန်တီရသွားတယ်။အဲ့ဒါကဝမ်ဘဆာကာရဲ့တစ်ချက်အမှားကနေပဲပန်တီပေးလိုက်ရတယ်။ပေးရလည်းပေးရမှာပဲဗျာ။အဲ့ဒါဆိုတရားကိုဆေးပေါက်ကိုနောက်ကဖျက်ကန်တာဖျက်ကန်တဲ့အခါမှာအန်တိုနီထေလာရဲ့ရှေ့တက်တဲ့မှာဖြစ်တဲ့ကြောင့်ဒန်ဂျီကပန်တီပေးလိုက်တယ်။အဲ့ပန်တီဒီကိုဂျော်ဂျီညိုကတီတီချင်းချင်းနဲ့ကန်သွင်းပြီးတော့1-1ဖြစ်သွားတယ်။အဲ့ကစားလို့ပွဲကဒါ1-1နဲ့ပြောတဲ့ချိန်မှာမန်ချက်စတာယူနိုက်တက်ကအဲ့မတိုင်နေမှာခရစ်စတီယာနိုရိုနယ်ဒိုထည့်ထားတယ်ဗျာ။ခရစ်စတီယာနိုရိုနယ်ဒိုကဆန်ချိုအင်ဂျူရီဖြစ်တဲ့ပုံစံမျိုးဖြစ်လို့ရိုနယ်ဒိုဝင်တဲ့အခါမှာရိုနယ်ဒိုက left, Rashford က right, Bruno က force number 9ပုံစံအလေအကျအတက်အစင်ကစားတယ်။ဒီကွင်းလယ်ကတော့အရှိတ်ကိုမဖြတ်ဘူး။ဒီနေ့ဘက်မှာ United ကိုကျွန်တော်ချီတဲ့အခါမှာခန်စစ်ကွင်းလယ်နှစ်ယောက်က defensive မှာကစားတဲ့ Matt Tomane နဲ့ Matic ဟာလိုအပ်ရင် basic ပုံစံမျိုးကစားတဲ့အခါမှာ United ကလုံးဝကို solid ဖြစ်လို့နဲ့အထူးဖြင့် everybody နဲ့ Lindelof ခန်စစ်အတွဲကတစ်ချက်ချက်ပြပေမဲ့လည်းတော်တော်လေးတော့ solid ဖြစ်တယ်။ Chelsea ဘက်ကဒါတော့မှတော့ Goldma Adramati အပားတစ်ကြိမ်လောက်တောင် Fred ညံ့လို့ပေါ်လို့ရှိရင် Chelsea တောင်မှကန်ဆိုးပြီးရှုံးသွားနိုင်တယ်တိုတယ်အပြင်ပြား15ကိုနာရတယ် Chelsea ကအဲ့ဒါတွေကိုလုံးကောင်းကောင်းအသုံးမချနိုင်တဲ့အခြေတကယ်လို့စပ်ပြီးကောင်းတဲ့ Chelsea အနေနဲ့ဒီနေ့ဘက်မှာ United ရဲ့ defending ဟာတော်တော်လေးလေးစားဖို့ကောင်းလို့ Curry ရဲ့ပုံစံ setup ကတော်တော်လေးအလုပ်ဖြစ်ခဲ့ဒီချက်ကြောင့်လည်း Chelsea ကန်ဆိုးသွားပြီးတော့တစ်ဖက်တကိုးစီတေးကြတယ်ဒါမှမဟုတ်ပွဲပြီးကနေနောက်ဆုံးမိနစ်မှာ Rudiger အပေါ်ကန်လိုက်လို့နှုတ်ဆို 2-1 နဲ့ Chelsea နိုင်ရမှာဆိုတော့ Chelsea အတွက်မထင်မပဲနဲ့အမှိုက်လျှော့သွားတယ်တေးကြပြီးတော့အဓိကပြိုင်ပတ်
Man City နဲ့ Liverpool နိုင်သွားတော့သူတို့ title race မှာအကျိတ်နဲ့ပိုရှိသွားတယ်။တစ်ဖက်မှာတော့ Manchester City ကသူတို့ Etihad ကွင်းမှာကန်တဲ့ပွဲမှာတတော်ကိုပူဝါဖြစ်တယ်ဗျ။ City ကဘောလုံးဖိထားတာမရှိဘူး။ဒါပေမဲ့ရာသီဥတော်တော်ဆိုးတယ်။အခုကျွန်တော် London မှာဆိုရင်နေ့နေ့တစ်ဖြည်းဖြည်းနဲ့ကြာနေပြီ။ဒါပေမဲ့ဟိုမှာတော့ကောင်းရှောက်ကိုနှင်းကြတာကန်နေနဲ့လည်းနှင်းကြတယ်တော်တော်ကိုခက်ခဲကန်ရတယ် Manchester City တို့ Watson ကိုတော်တော်ကိုအကျိတ်နဲ့ကန်ရတယ်တိုက်စစ်ပိုင်းမှာ Sterling ရဲ့ Real Madrid ကိုတိုက်စစ်အတွဲထွက်လာတယ်ဒါ Gabriel Jesus ရဲ့ထွက်လာတယ်ကွင်းလယ်မှာ Ekai Gundogan ရဲ့ Rodri ရဲ့ Bernardo Silva ပေါ့ဒါပေမဲ့ကျွန်တော်ဘာတွေ့လဲဆိုတော့ City ဟာတော်တော်ကိုဖူးဝါဖြစ်တယ်ရုံးကန်ရတယ်ဒါပေမဲ့လည်းအဆုံးသက်မှာ City ဟာအမြဲတမ်း Final Through ဖြစ်သွားတယ်ဒါပထမပိုင်းမှာဆိုရင် Ekai Gundogan ရဲ့ဥဆောင်ကိုနဲ့တွင်းတယ်အဲ့ကစလို့ City ကအဲ့တပွဲလုံးကိုပဲတိုင်ပတ်နေတာသူတို့ chance တော့မရအောင်လို့ရတယ်ဗျ Watson ဘက်ကလည်းရတယ်အဝေးကြီးက Declan Rice ကနေအလုံးလို့တချို့လုံးနေဝဆန်ကောင်းတယ်ဒါပေမဲ့ Man City ကလည်းသူတို့တိုက်စစ်စင်တဲ့အပိုင်းမှာသူတို့အခွင့်အရေးတော့ဖန်တီးပေးတယ်ဒါပေမဲ့သူတို့ရဲ့ standard နဲ့ဆိုရင်သူတို့တော်တော်လေးတော့အားနေတယ်ဒါ Pep Guardiola လည်းပြောတယ်ကျွန်တော်တို့ကစားဖို့မကောင်းဘူးဒါပေမဲ့ဒီနေ့အထူးကကျေးဇူးတရားမှာကဒီနေ့ပွဲမပြတ်သွားဘဲနဲ့ဒီဖြစ်အောင်လုပ်ပေးတဲ့ ground ကကင်းနေရှင်းမေးလို့အားလုံးကိုကျေးဇူးတင်တယ်လို့ပြောလိုက်တယ်ပွဲကတော့ကျွန်တော်မျှော်လင့်ထားတဲ့အတိုင်းဖြစ်မလာခဲ့ပေမဲ့နောက်ဆုံးမှာတော့ဒါဘယ်လိုမှ Manchester City ကအဲ့တလုံးတဲ့တော့ goal ကိုသွင်းထားတယ်ဒါပေမဲ့ပွဲပြီးကန်ဒီမှာပဲ Fernandinho ကလူစားဝင်လာပြီးတော့မှာတကူသွင်းပြီးတော့2နှစ်ဖြစ်ပြီးတော့မှာ Lanzini နေပေါ့ဗျာ65မိနစ်မှာကန်သွားတာလှလှပပကန်ပြီးတော့အဲ့ Lanzini ရဲ့ goal နဲ့ပဲ 2-1 ဖြစ်သွားတယ် City အတွက်အရေးပါတဲ့3မှတ်ရသွားတယ်အထူးသဖြင့် Chelsea တေးကျသွားတာက City ရဲ့3မှတ်က valuable 3မှတ်ဖြစ်သွားတယ်အဲ့နဲ့ပဲ City ဟာနိုင်ပွဲဆက်ပြီးတော့တော်တော်လေးကိုအခြေအနေကောင်းသွားတယ်တစ်ချိန်ထဲမှာပဲကန်တဲ့ပွဲထဲမှာ Brentford က Ivan Toney ရဲ့တလုံးတဲ့သော goal ပေါ့ Brentford Community Stadium မှာကန်တာ Ivan Toney လည်း goal ပေါက်ပျောက်နေတာကနေအဲ့တလုံးတဲ့သော goal နဲ့သူလည်းနိုင်သွားတယ် Brentford ကလည်းနိုင်ပွဲပြန်ရတယ် Rafa Benitez အသင်းကတော့ရုံးကန်နေရဆဲစိတ်ပြက်စရာခြေစွမ်းမြို့နဲ့ down shot ရုံးကန်နေရဆဲဖြစ်တယ်အဲ့ပွဲနိုင်ပွဲရပြီးတော့ဒါ Brentford အတွက် pressure တော်တော်လေးကျသွားတယ်နောက်ထပ်တစ်ပွဲကတော့ဒါ Leicester City ပေါ့ Claudio Ranieri အတွက်ပြန်ပြီးတော့သူ့ရဲ့အသင်းဟောင်းကိုပြန်လာတဲ့ပွဲမှာမစီဒီပွဲလိုပဲနှင်းတော်ထဲမှာကန်ရတာတကယ်ကိုမှနှင်းတော်ဗျာနှင်းကပပဆက်ဆက်ကြတာအခုကျွန်တော်တို့လန်ဒန်ပါလာနှင်းစကြနေပြီကျန်တဲ့နေရာတွေမှာတော်တော်ကိုနှင်းကြတယ်အဲ့ချိန်မှာ၄ခုဗျာ၄ခု၂ခုမှာ Watford ရဲ့ခံစည်းအမှားကနေပဲ James Maddison တကူသွင်းတယ်။နောက် penalty တလုံးပြန်ပေးရတယ်။အဲ့ဒါကလည်း penalty ကပေးရမှာဗျာ NDT ဖျက်ရိုက်လိုက်တဲ့လုံးက penalty ရပြီးတော့ Josh King သွင်းသွားတယ်။ပြီးတော့မှ Jamie Vardy ကကျွန်တော် Jamie Vardy ကိုသဘောကျပါလို့ဆိုသူကရပ်ဖို့ပဲမြဲအမြဲတမ်းခေါင်းတိုက်ကောင်းတယ်ဗျာ။နီယာပို့စ်ကိုသူသွားတယ်အမြဲတမ်းခေါင်းတိုက်တဲ့ထောင်ထဲကိုအမြဲတမ်းအ Jamie Vardy ရဲ့အသာချက်ပဲ။အဲ့ကတစလို့သူတဖြည်းဖြည်းနဲ့ဂိုးသွင်းနိုင်တဲ့ဆွမ်းရည်ကောင်းပြီးတော့နောက်ပထမပိုင်းမှာနောက်ထပ်ခေါင်းတိုက်တကူနဲ့ဒါပထမပိုင်းလှမ်းကလေးတကူပါဝင်တကူ 3-1 ပြီးတော့မှဟိုဘက်ကတကူပြန်ချီတယ်။အဲ့ဒါလည်း Leicester နောက်တဲ့အမှားကနေပဲ 3-2 ဖြစ်ပြီးတော့မှ12 ပြီးကတည်းကနောက်ထပ်တကူထွက်သွင်းလို့ 4-2 နဲ့ပြီးသွားတယ် Leicester City နိုင်သွားတယ် Tottenham ပွဲကတော့ဒါ Dave Beckham ဆိုတာပဲအနှုတ်လေးလောက်ရှိတဲ့ဘန်လေးကိုသူသွားတယ်ကန်ဆိုးသွားတယ်ပဲဒါပွဲကနှင်းနေကြတယ်သူတို့ကကွင်းရောက်သွားပြီဗျာခက်ခက်ခဲသွားကွင်းနေရောက်ပြီးတော့မှပွဲစကတိ15မိနစ်မှာသူတို့ကိုချိန်ညာလိုက်တယ်ဘာပြောလဲဆိုတော့ပွဲရွှေ့သွားပြီဆိုတော့သူတို့ကတော့စိတ်သက်ကြသွားနဲ့ပြန်လာခဲ့ရတယ်ဒါလက်ရှိနေထိုင်ရအင်္ဂလန် Premier League ပွဲစဉ်နဲ့စိတ်ဥစားစရာ Super Sunday ပွဲပေါ့ဆိုတော့အခုဒါကျွန်တော်ရဲ့ဒါကဒါမေဆန်မောက်ဒါမေဆန်မောက်နဲ့ခရစ်စတီယာနိုရိုနယ်ဒိုရဲ့မာဖလာလေးပါဒါမေဆန်မောက်နဲ့ခရစ်စတီယာနိုမာဖလာလေးပါဒါကျွန်တော် UK match day ကနေဒါဒီကနေ့ပွဲအတွက်ကြောင့်စိတ်ဝင်စားစရာအကြောင်းကိုတင်ဆက်ပေးတာပါကြည့်ရှုအားပေးကြတဲ့ဘုန်းကြီးပြည့်တဲ့အားလုံးကျေးဇူးတင်ပါတယ်ရေရောဘုံအောင်ရမြည်